อารมณ์เหมือนกันวะงั้นครูตัวนี้เปลี่ยนมีโจทย์ตัวได้จนทีนี้เปลี่ยนเปลี่ยนจินน่ะก็တော့ที่อะกูโหจนท็อกดิอัปไตลงนี่เนาะลิไอ้อ่ะนี่ภิโอตีอ่ะดาที่อะกูมาบ่เนาะ Binance กูสะต้มแม้ลูกนี่อะกูมา Binance กูจ้าพูดอ่ะอะกูมาคริปโตกูลาแม้ลูกอ่ะปู่มะนี่บ่เนาะจนปู่มันท็อกดิมาสุอเนกตรงตัวลောက်กาลูกติดนี่ป่ะเนาะลูกติดนี่ลงนี่ลงท่าชื่อเนี่ยอะม้าบ่เนาะนาวมาเปลี่ยนรถคัดได้อะม้าตะคู่อ่ะတော့ဒီ discount ยาได้กုံเนี่ยအကောင့်ဖွင့်တာဘာလို့ဆိုတော့လူတစ်ယောက်ကအကောင့်တစ်ခုကိုယ့် ID က Binance ကတစ်ခါပဲပေးပြီးတော့အကောင့်ဖွင့်တာအကောင့်ဖွင့်ပြီးတော့ရင်တော့ပြန်ဖြတ်လို့မရဘူးအကောင့်အဲ့ကိုယ့် ID ကိုသုံးပြီးတော့ထပ်ပါကိုယ့် passport နဲ့ဖွင့်ထားလို့ driving license နဲ့သုံးပြီးတော့နောက်ထပ်တစ်ကောင့်ဖွင့်မယ်ဆိုလည်းတော့မရဘူးလူရဲ့ဒီနာမည်နဲ့မျက်နှာနဲ့တိုင်းအကုန်လုံးတွဲပြီးတော့ဟို record လုပ်ထားဆိုတော့သူနောက်ထပ် account တစ်ခုမရဘူးဗောနော်အဲ့တော့ဒီဟာ chance ကတစ်ခါပဲရတာဖြစ်တဲ့အတွက်မှန်အောင်လုပ်မှာပဲကိုယ့်အတွက်ရည်ရှိမှာအကျိုးများမယ်ဗောနော်အဲ့ဒါကြောင့်ကျွန်တော်ဒီ video လေးလောက်လိုက်တာပါအဓိကတော့လူတစ်တွေ account ဘယ်လိုဖွင့်ရမလဲဆိုတဲ့step လေးပါအဲ့တော့အရင်ဆုံးဘာလို့မလဲလူတော်တော်များများကဒီ Binance ကိုကြားပြီဆိုရင် register စလုပ်မယ်ဗောနော်Binance ကို register လုပ်နေနေဒီမှာကျွန်တော်နိုင်ငံရွေးခိုင်းမယ်နိုင်ကိုယ့်မြန်မာနိုင်ငံမြန်မာထည့်လိုက်မယ်ပေါ့နော်ထည့်လိုက်ပြီဆိုရင်သူကဒီမှာကျွန်တော်ကတော့အခုဟိုကျွန်တော်ရ referral code ပေါ့နော်ဒီ referral code ကိုထည့်ပြီးသားဖြစ်နေလို့တော်တော့မရှိသေးဘူးဆိုရင်လည်းဒီ referral code ကိုဒီကျွန်တော် page ဒီမှာယူလို့ရတယ်နော်ဒီ page မှာကျွန်တော် post တွေတော်တော်များများမှာဒီလိုမျိုး referral code လေးထည့်တယ်ပေးထားတယ်ဒီ link ကိုနှိပ်လိုက်ရင်ဆက်စပ် referral code ထည့်ပြီးသားနေရာကိုတန်းပြီးတော့ရောက်သွားမှာအဓိကကိုကဘာကြည့်ရမလဲဆိုကိုတုံးနေတဲ့ referral code ကဒီလိုမျိုး commission kickback ဆိုတာမျိုးပေါ်ရမယ်။ gain ဒီဟာမထည့်ထားဘူးဆိုရင်ဒီ commission kickback ဆိုတာမပေါ်ဘူး။နော်အာကျွန်တော်အစားပြင်တော့ပြင်ဆိုတော့ကျွန်တော်ကအဲ့မပေါ်တဲ့ဟာကိုလုပ်ပြဖို့နည်းနည်းခက်တယ်ပေါ့နော်။ဒါပေမဲ့ဒီလိုမျိုး code မှန်ထားရင်ဒီလိုမျိုး commission kickback 20% ဆိုတာပေါ်ရမယ်။အဲ့မှာကိုရဲ့ email နဲ့ password နဲ့ထည့်ပြီးတော့ create account နှိပ်လိုက်မှာဒီ account က 20% discount ရမှာပေါ့เนาะ fee တွေအကုန်လုံးမှာမဟုတ်ဖ ೇನೆ ဒီတိုင်းဒီမှာဘာမှမထည့်ပဲနဲ့ကိုက account လုပ်လိုက်တယ်ကိုရဲ့ email password တွေထည့်လိုက်တယ်ဆိုလို့ရှိရင်ကိုရဲ့ဒီ account က discount မရအောင်ပေါ့เนาะအဲ့တော့ okay ကို account ဖွင့်ပြီးသွားပြီဟုတ်ပြီအဲ့ဒါဆိုရင်ဘာမှဆစ်လို့ရမှာလေပေါ့เนาะကိုရဲ့ဒီ discount ရလားမရလားဆိုတော့ဘာမှဆစ်လို့ရမှာအဲ့ဒါလေးကိုကျွန်တော်ပြပေးမယ်เนาะအဲ့ကို 20% ရမရအောင်ဘာမှဆက်ရမလဲဆိုတော့ကိုကအရင်ဆုံးတော့ transition တစ်ခုနှစ်ခုလုပ်ပြီးဘူးရမယ်ပေါ့နော်အဲ့တော့မှပဲဆက်လို့ရမယ်ဥပမာကျွန်တော်ဆိုရင်ဒီ order ထဲမှာကြည့်လိုက်မယ်ဆိုကျွန်တော်ဆိုတော့ဒီ account ကကျွန်တော်တုံးနေတဲ့ account ဆိုတော့ order history ထဲမှာကြည့်လိုက်မယ်ဆိုရင် history လုတ်ထားအများကြီးရှိတယ်ပေါ့နော်ဒီမှာနောက်ဆုံးလုတ်ထား transition လုတ်ထားဆိုရင် AAV ကိုdollar 20ကိုစမ်းဝင်ထားတာတခုရှိတယ်ပေါ့နော်အဲ့ဒါညမှာနောက်ပြီးတော့ HR တုံးသွားဆိုရင်ညမှာတော့996ချက်ကိုဝယ်ထားရှိတယ်။ Okay အဲ့နှစ်ခုမှာကျွန်တော်ဘယ်လိုမျိုးဟို kickback ပြန်ရလဲဆိုတော့ကျွန်တော်ပြပေးမယ်နော်။အရင်ဆုံးဘယ်လိုဆက်ရမလဲဆိုတော့ကိုယ့်ရဲ့လူပုံလေးကိုနှိပ်ပြီးတော့ referral ဆွဲနေအောင်တောင်းရမယ်။နော်။ဒီဖုန်းနေမှာဆိုလဲ referral session ကိုတောင်းလို့ရတယ်။ဒီမှာပုံနေ 20% ကအဲ့ဒါကိုရတဲ့ kickback မဟုတ်ဘူးနော်။ဒါကကိုကသာreferral ကိုဒီ referral code ကိုသုံးပြီးတော့เนาะကိုယ့် referral code ကိုသုံးပြီးသူများကို invite လုပ်လို့ရှိရင်သူများသုံးတဲ့ fee ရဲ့20% ကိုကိုက bonus ရအောင်เนาะသူသုံးတဲ့ fee ကို bonus ရအောင်တော့ referral လုပ်တာပေါ့เนาะအဲ့တော့ကိုကအဲ့မှာဒီမှာကြည့်လို့မရအောင်ဘာမှသိကြည့်ရကြည့်လို့ရလဲဆိုဒီမှာ referral kickback ဆိုရှိရဒီဒီရလေးပေါ့เนาะအဲ့ဒါလေးနှိပ်လိုက်မယ်ဆိုရင်ဒီမှာအဲ့မှာ summary အနေနဲ့ပေါ့เนาะပေါ်နေတဲ့ဟာမှလာလျင်20% kickback ရတဲ့လူကအဲ့လိုပေါ်နေတာမဟုတ်ဖ ೇನೆ ကိုကဘာမှဒီနေရာမှာကြည့်ရလို့ပေါ့ blind ဖြစ်နေမှာနော်ဘာမှမမြင်အောင်ဆိုရင်တော့အဲကိုယ့်ရဲ့ account က 20% discount ရနေအကောင့်မဟုတ်ဘူးအဲဆိုရင်တော့ကိုယ့်ရဲ့ account ကရေရှည်သုံးရင်တော့မစီးသူများလောက်မတက်တာဘူးပေါ့နော် 20% discount ရရတယ်လောက်မတက်တာဘူးမကောင်းဘူးဒီလိုရခဲ့ရင်တော့ကောင်းတယ်အဲ့တော့ဒီဟာအခုမှ account support နဲ့လူတွေကလုံးဝတီဟာကိုတတိထားတင်နေအဲ့ဟာနေလှုပ်စီခြင်းနဲ့အဲ့ဟာမှလည်းကျွန်တော်ကရေရှည်ဝယ်ရာရောရောင်းတာရောမှတဖြည်းဖြည်းနဲ့ပတ်စံပို့ပြီးတော့စုမိပါပါနော်နောက်ကျွန်တော်ပြောပြချင်တာအခုမှ join တဲ့လူတွေအတွက် Facebook မှာဆိုရင်ကျွန်တော်အနေနဲ့ဆိုရင်ဒီ Main Crypto Page ရေပေါ့နော်ဒါအခုကျွန်တော်တင်ထားတဲ့ page ပေါ့အဲ့ဟာအပြင်လည်းတခြား page တွေလည်းရှိရဟို
ไอ้ด่านนี้เลยไล่ชาပြီးတော့ join ထားပါမြန်မာလူကြီးရေးပြီးတော့ဟိုသူတို့တွေကဟိုဟာဒီ crypto နဲ့ပတ်သက်တဲ့ knowledge တွေကိုအများကြီး share ပေးနေတာပေါ့နော်ကျွန်တော်သတိထားမိရည်ဆိုလို့ရှိရင်တော့ဟို online money guide ရှိမယ်နောက်ပြီးတော့ crypto daily လား cryptocurrency daily update အဲ့အားကြီးလည်းရှိတယ်အဲကောင်းတဲ့ page ရောအများကြီးရှိပါတယ်နောက် group တွေလည်းလိုက်ပြီးတော့ join ထားတင်တယ်ပေါ့နော်ကျွန်တော်ဒီမှာ group ဆိုရင် Binance နဲ့ပတ်သက်တာဆိုတော့ Binance Burmese group ရှိမယ်နောက်ပြီးတော့crypto 101ရှိမယ်နော်အဲ့အားလေးလိုက်ပြီးတော့ join ထားပါတော့နောက် YouTube မှာဆိုလို့ရှိရင်လည်းအဲကျွန်တော်ဆိုရင် YouTube channel ရှိရယ်အဲဒီမြန် crypto နဲ့ပတ်သက်တဲ့ video တွေပဲတင်ပေးထားတာနောက်ပြီးတော့ဟိုသူများ YouTube channel လည်းရှိရယ်ကျွန်တော်တည်ရည်ဆိုရင်တော့ MM Block Community တို့အဲ့လောက်ပဲကျွန်တော်တည်မြန်မာနဲ့ပတ်သက်တော့ကျွန်တော် YouTube မှာတော့English လို့ channel တွေကြည့်ပြတာများတယ်ပေါ့နော်နောက်ပြီးတော့ Telegram နဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့မှာ Telegram နဲ့ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ Binance ကကျွန်တော်တို့အတွက်ပေါ့နော် Binance ကကျွန်တော်တို့အတွက်ဆိုပြီးတော့မြန်မာနေအတွက်ဆိုပြီးတော့လုပ်ပေးထားတဲ့ Telegram group ရှိရယ် Binance မြန်မာဘာသာဆိုရှိတယ်နောက်ပြီးတော့ BM Master Crypto Discussion group ရှိရယ် Telegram ကတော်တော်များတယ်ဟောနောက်ပြီးတော့ဟိုအားတွေရှိသေးရယ် MM Block Community လည်း Telegram ရှိရယ်နောက်ပြီးတော့နောက်ပြီးတော့ပါရှိအောင်လဲဆိုတော့ channel တွေဆိုလို့ရှိရင်channel ဆိုပါရှိမယ်ဆို BM Master Crypto မှာ channel ရှိရယ်အဲ့တခုတော့အဲ့တခုပဲကျွန်တော်တည်ရယ် channel တော့ကျွန်တော်တည်အများကြီးမသိဘူးเนาะဒီမှာ XC Gain ကစားတဲ့လူတွေဆိုရင်တော့ MM Block XC ရှိရယ်ပြီးရင် MM Block channel ရှိရယ်ဆိုအဲ့အဲ့ဒါတွေကိုပေါ့เนาะ like ပြီးတော့ join ပြီးတော့ကိုမသိတာတွေမေးပါကိုတည်ချင်တာတွေဆွေးနွေးပါပေါ့เนาะလူသစ်တွေကပတ်စံမထည့်ခင်မှာပတ်စံမထည့်ဆိုတာဒီတကယ်တမ်းကိုပတ်စံကိုသုံးပြီးတော့စာမဝဲခင်မှာ3လဒါအဲ့ sorry 3လ3ဘက်3ဘက်ကနေတလားလောက်ထိလေ့လာသင့်တယ်ဗောနော်ဘာလို့ဆိုတော့မှားသွားတာတို့အခုလိုမျိုးဟိုပြင်ပြင်းလို့မရတဲ့အမှားမျိုးမှားသွားတာတို့ဟို scam coin တွေတောင်းဝယ်မိတာတို့ဆိုလို့ရှိရင်ဘယ်သူမှပြင်ပေးလို့မရတော့အဲ့နေရာအရေးကရောက်သွားပြီဆိုလို့ရှိရင်အရန်ခက်ခဲသွားပြီဗောနော်အဲ့ဒါကြောင့်မလို့ဒါကိုဒီဗီဒီယိုလေးကိုလောလေးတာပါအဓိကတော့အခုမှစပြီးလုပ်မဲ့လူတွေကိုဘယ်နေရာကနေစရမလဲဆိုတော့ starting point လေးပေးချင်တာပါအားလုံးလွယ်တကူနဲ့လေ့လာနိုင်မယ်လို့ထင်ပါတယ်ချစ်စုများကြီးတင်ပါတယ်ခင်ဗျ